Tapi entertainment မှာကြိုးဆိုပါတယ်ဥပဒေလိုက်နာသူတွေနဲ့ရုပ်ရှင်လောကရဲ့အလွဲချော်တွေကိုနှစ်သက်သူတွေရုပ်ရှင်အသက်ထွက်လာတော့မှာဆိုတော့ကျွန်တော်ရဲ့ဒနိုင်လာရဲရရှိကြီး Lieutenant Frank Draven အကြောင်းပြန်နှွေးကြရအောင်ဒါဟာစုံစမ်းစစ်ဆေးမှုတိုင်းကဘေးဒုက္ခဖက်သွားပြီးစကားတခွန်းချင်းစီတိုင်းကဟာတာဖြစ်နေတဲ့ကဘာပါ Parody လောကရဲ့ခစ်တခစ်ကိုပုံဖော်ပေးခဲ့တဲ့ရဲစရာကောင်းတဲ့ရုပ်ရှင်၃ကားလုံးကိုကျွန်တော်တို့နဲ့အတူအနစ်ချုပ်ကြည့်လိုက်ရအောင်မယုံနိုင်စရာဇက်ကွက်တွေမေးမရနိုင်တဲ့ဇက်ကောင်တွေနဲ့ကြည်ရသူတိုင်းကိုရေမောစေခဲ့တဲ့ပြကွက်အားလုံးကိုတင်ဆက်ပေးသွားမှာပါတမိုင်းမှာအတော်ဆုံးနဲ့အတုံးဆုံးရဲရရှိအချောင်းသိရအောင်ပြင်ဆင်ထားလိုက်ပါဒါဟာနိကတ်ကန်၃ကားရဲ့အပြည့်အစုံအနစ်ချုပ်ပဲဖြစ်ပါတယ်ဇလန်ကတော့ Frank Draven တလောက်ဘီရူမှာအားလက်အရိုက်နာယူနေရင်ကနေစတာပါအဲ့ဒီမှာသူကအမေရိကန်ရဲ့ရန်တော်ကြီးတွေဖြစ်တဲ့ Idi Amin နဲ့ Muammar Gaddafi ရဲ့အမေရိကန်ကိုအရှက်ခွဲဖို့ကြံစီနေတဲ့လျှို့ဝှက်အစည်းအဝေးကိုမရည်ရွယ်ရောင်ပဲဖြစ်စီးပစ်လိုက်ပါတယ်တစ်ဖက်မှာလည်း Los Angeles မြို့မှာ Frank ရဲ့ partner Nordberg ကစီးပွားရေးလုပ်ငန်းရှင် Vincent Ludwig ရဲ့ဘိန်းလုပ်ငန်းကိုဖမ်းဖို့ကြိုးစားရင်းပြင်းထန်တဲ့ဒဏ်ရာတွေရသွားပါတယ်စေယုံကနေ Nordberg ပေးလိုက်တဲ့တဲလွန်စားတွေကြောင့် Frank တယောက်စုံစမ်းစစ်ဆေးမှုတွေပါဝင်လာခဲ့ပါတယ်အဲ့ဒီအချိန်မှာတဲ့ဒုတိယမြောက်အင်္ဂလန်ဘိန်းမာကြီးက Los Angeles ကိုလာလည်ဖို့ရှိနေတာကြောင့်ရဲတပ်ဖွဲ့ကလုံခြုံရေးအတွက်တာဝန်ယူရပါတယ်ဖီယောက်တွေကြားထဲမှာ Captain Ed Howen က Nordberg ကိုအဖြစ်ခင်းကြောင်းတက်တည်ပြဖို့ Frank ကို24နာရီအချိန်ပေးလိုက်ပါတယ်Frank က Ludwig ရဲ့လုပ်ငန်းတွေကိုစုံစမ်းရင်းနဲ့ Nordberg အသက်ရှင်နေသေးကြောင်းမတော်အဆလွတ်ခနေပြောမိသွားပါတယ်အဲဒါကြောင့် Ludwig ကသူ့ရဲ့လက်ထောက် James Spencer ကို Frank နာကတ်ထိုင်ပြီးဘာတွေတီးထားလဲစုံစမ်းခိုင်းပါတယ်ဒါပေမဲ့ James က Frank ကိုတကယ်ချစ်သွားပါတော့တယ်ဒီချိန်ထဲမှာပဲ Ludwig ကဘီရုကလူဆိုးတရားဖြစ်တဲ့ Babs Mia နဲ့ပေါင်းပြီးဒေါ်လာ30တန်လူချမ်းမှုကြီးတစ်ခုကိုအဆုံးသက်စီစဉ်ပါတယ်အဲ့ဒါကတော့အတန်ပေးစစ်ကိုတုံးပြီးလူတစ်ယောက်ကိုလူတန်းထမဖြစ်သွားအောင်စိတ်ညွတ်ခိုင်းလိုက်တာပါသူတို့ရဲ့ပြစ်မှတ်ကတော့ဘရင်မကြီးပါပဲ Frank က Nordberg ကိုကာကွယ်ဖို့ကြိုးစားရင်းလွှဲချော်မှုတွေဖြစ်ခဲ့တယ်လို့ Ludwig ရဲ့ရုံးခန်းနဲ့ခိုးဝင်ရင်းတေးလန်စာတွေကိုရှာတွေ့ခဲ့ပေမဲ့မတော်တဆမီးရှို့မိပြီးအခန်းရောတက်သေးပါအကုန်ပျက်စီးသွားပါတယ်ဇက်ရှင်အမြင့်ဆုံးကတော့ဘရင်မကြီးအတွက်ဂုဏ်ပြုပွဲမှာဖြစ်ပါတယ်Ludwig ကဘရင်မကြီးကိုလက်ဆောင်ပေးတဲ့ရှီအောင်တနတ်ကို Frank ကလုတ်ကြံတော့မယ်လို့အထင်မှားပြီးဝင်လုံးရာကနေလူတော်မှာအကြီးကျယ်အဆက်ကွဲပြီးရဲတပ်ဖွဲ့ကနေထုတ်ပယ်ခံရပါတယ်။ Jane ကအစစ်စစ်လုတ်ကြံမဲ့နေရာဟာ Anaheim အားကစားကွင်းရဲ့ baseball ပွဲဆိုတာတည်သွားပါတယ်။ကစားသမား Reggie Jackson ကိုစိတ်ညိုပြီးထပ်ခိုင်းလို့လှုပ်ထားတာပါ။ Frank ကအစီအစဉ်ကိုတားဆီးဖို့အတွက်ဒိုင်လူကြီးအတွက်ဟန်ဆောင်ပြီးကစားသမားတွေကိုလက်နက်ရှာဖွေပါတယ်။ Ludwig ကအတန်ပေးဆက်ကိုအမိန့်ပေးလိုက်တဲ့အခါ Frank က Jackson ကိုလွှဲချလိုက်ရပြီးကွင်းထဲမှာအကြီးကျယ်ရုံးလန့်ဆန်ကပ်ဖြစ်သွားပါတယ်။ Ludwig က Jane ကိုသားစာဟုန်လွတ်ထွက်ပြေးပေမဲ့ Frank ရဲ့ပြစ်မှတ်အလွဲတွေအမတ်တမန်ဖြစ်ရတဲ့ကြောင့် Ludwig ရဲ့ဘတ်ကတိုက်မြေကျိတ်စိတ်နဲ့ကျိတ်ခံရပြီးအတုံးအယုတ်သေးဆုံးသွားပါတယ်။အဆုံးမှာတော့ Jane ကပါစိတ်ညှို့ခံပြီး Frank ကိုတပ်ဖို့ကြိုးစားခဲ့ပါသေးတယ်။ဒီရုပ်ရှင်ဟာ Frank ရဲ့အရွယ်ချင်းမရှိတာကဟာထော့တက်တယ်မဟုတ်ပဲဇလန်ကိုရှေ့ဆက်သွားစေတဲ့အတိကအင်အားစုဖြစ်တယ်ဆိုတာသက်သေပြခဲ့ပါတယ်။ဒုတိယကားမှာတော့ Frank ကမူးစေးကုံတဲ့တထောင်မြောက်ကိုဖမ်းပြီးတော့အိမ်မြောင်တော့မှဂုံပြူခံရပါတယ်။ဒါပေမဲ့အဲ့ဒီပွဲမှာလည်းသူကဟင်းပွဲလေးမှားစားအတန်တွေထွက်အောင်ဝါမင်းသမီးရဲ့အုတ်ထုပ်ပေါ်လေမော်ရည်တွေဆင်အောင်လှုပ်ပြီးဘာဘာရာဘွရှ်ကိုပါတွန်းလဲပစ်လိုက်ပါတယ်။ဒီကြားထဲမှာသိပ္ပံပညာရှင်ဒေါက်တာအယ်ဘတ်မိုင်ဟိုင်မာကစွမ်းရည်မူလီတစ်နေ့နီးတလေးကိုတင်ပြဖို့ရှိပါတယ်။အဲ့ဒါကိုမလိုလားတဲ့စွမ်းရည်လုပ်ငန်းရှင်ကြီးတွေကသိပ္ပံပညာရှင်ကိုဖမ်းဆီးပြီးသူတို့ခိုင်းတာလုပ်မဲ့လူစားတစ်ယောက်ကိုလဲပစ်ဖို့ကြံစီကြပါတယ်။ Frank ကဒီလှုပ်ဝက်ကိုဖော်ပြဖို့တာဝန်ပေးခံရပြီး Jane နဲ့လည်းပြန်ဆုံပါတယ်။သူတို့နေရာလေပြန်လဲဆုံစီမှုကို Blue Note Cafe မှာ parody ရုပ်ရှင်ပြကွက်တွေနဲ့ရေစရာကောင်းအောင်ပုံဖော်ပေးခဲ့ပါတယ်။ Frank ရဲ့အလွဲချော်ရီဂျားကနေမဲ့သိပ္ပံပညာရှင်အစ်စ်ကိုကယ်တင်နိုင်ခဲ့ပြီးလူဆိုးရီရဲ့အစီအစဉ်ပျက်စီးသွားပါတယ်။နောက်ဆုံးကားမှာတော့ Frank ကအနားယူပြီးအိမ်တောင်တဲ့ဘဝမှာနေပါတယ်။ဒါပေမဲ့သူကရဲလုပ်ငန်းကိုတန်းတာနေတုံးပါ။တငယ်ချင်းတွေဖြစ်တဲ့ Ed နဲ့ Nordberg တို့ကနောက်ဆုံးအလုပ်တစ်ခုအတွက်အကူအညီတောင်းလာပါတယ်။တုပ်ပေါ်လူတန်းတဲ့ဌာနမှာစောင့်ကြည့်ရတဲ့အလုပ်ပေါ့။အဲ့ဒီမှာဖြစ်ပျက်ခဲ့တဲ့အလွဲတွေကြောင့် Jane နဲ့လမ်းကွဲလိုက်ရပါတယ်။ Frank ကလူဆိုး Rocco Dylan ကိုဖမ်းပြီး Jane ကိုပြန်ရဖို့အတွက်ထောင်တွေကိုလူဆိုးအသွင်းနဲ့ဝင်သွားပါတယ်။သူတို့ရဲ့နောက်ဆုံးပြစ်မှတ်ကတော့ Academy Oscar ဆိုပေးခွဲကြီးပဲဖြစ်ပါတယ်။ Frank ကဘုံပေါက်မှုကိုတားဆီးဖို့အတွက် Oscar ပွဲမှာအစွမ်းကုန်စူးစမ်းရပါတော့တယ်။ Untouchables ရုပ်ရှင်မှာတင်ဆက်ခဲ့တဲ့ယထာဘူဆောင်ပြစ်ခတ်မှုပြကွက်ကို parody လုပ်ပြီးရေစရာကောင်းအောင်ရိုက်ကူးထားပါတယ်။ Frank ရဲ့အမှားတွေကအရင်ကလိုအလုပ်အတွက်တင်မဟုတ်ပဲသူ့ရဲ့မိသားစုဘဝအတွက်ပါအရေးကြီးလာပါတယ်။အဆုံးမှာတော့ Frank ရဲ့ style အတိုင်းပဲအရာအားလုံးကိုအောင်မြင်စွာဖြည့်ရှင်းနိုင်ခဲ့ပါတယ်။ဒါကတော့နာမည်ကျော် Naked Gun 3ကားရဲ့အနှစ်ချုပ်ပဲဖြစ်ပါတယ်။ Leslie Nielsen ရဲ့ Frank Draven ဆိုတာဟာတာလောကရဲ့ icon တစ်ခုပါ။အခုဆိုရင်ရုပ်ရှင်အသစ်ထွက်လာတော့မှာဆိုတော့ပရိသတ်ကြီးကတော့အရင်ကားတွေကဘယ်ပြကွက်ကိုအကြိုက်ဆုံးလဲအစ်စ်မှာတော့ဘာရီမြင်ခြင်းလဲဆိုတာ comment မှာပြောခဲ့ဦးနော်ဒီဗီဒီယိုလေးကိုသဘောကျရင် like နဲ့ subscribe လုပ်ထားဖို့မမေ့နဲ့ဦးနော် Frank Draven ပြောသလိုပေါ့ရဲရရှိတဲ့